အမန်ဘိုင်ရိုပရိသတ်များအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေဒီတစ်ခါတင်ဆက်ပေးလို့တဲ့အကြောင်းအရာလေးကတော့ဩဂတ်လ8ရက်အချင်းနဲ့ပတ်သက်လာရင်ငင်းမရတဲ့အမန်တရားရှိခုဆိုတဲ့ခေါင်းစဉ်လေးနဲ့တင်ဆက်ပေးသွားပါမယ်ကဲဟုတ်ပြီဩဂတ်လ8ရက်တွေရှိမလားမသိဘူးခင်ဗျာဒါမှမဟုတ်ကိုချီရတဲ့သူကဩဂတ်လမှာဖွားတဲ့သူတယောက်များလားဒါဆိုရင်တော့ဒါလေးကိုသေချာလေးနားထောင်ပြီးတော့
ရဲ့ရောမှုကိုယ်တိုင်လည်းကောင်းကောင်းကြိုက်သလိုချစ်သူအပေါ်မှာလည်းငွေကြီးနဲ့ပတ်သက်ပြီးတွန့်တူခြင်းမရှိပါဘူး။မုံစားတိုင်းလက်မတွန့်ပဲရှင်းပေးတတ်သလိုပစ္စည်းလေးတွေတွေ့ရင်လည်းတတိတရနဲ့ဝယ်ပေးတတ်တဲ့သူမျိုးပါ။နံပါတ်2ကတော့ attention seeker လေးတွေပါ။ August လဖွားတွေဟာချစ်သူရဲ့အာယုံဆိုင်မှုကိုယာနှုံးပြီးရထားခြင်းသူများဖြစ်ကြပါတယ်။သူကတော့ဂယုဆိုင်ခြင်းမဆိုင်မယ်ချစ်သူကတော့သူ့ကိုပဲချစ်ရမယ်ဂယုဆိုင်ရပါမယ်တဲ့လေနံပါတ်3ကတော့ခံစားချက်တွေကိုဖွင့်ထုတ်တတ်တယ်စိတ်တူရင်တူတယ်ပြောရင်ပြောတယ်စသဖြင့်ပေါ့ဗျာချစ်သူကိုအမြဲတမ်းဖွင့်ပြောရကြပါတယ်တခြားလူတွေလိုမျိုးဘာဖြစ်လို့ဘာဖြစ်မှမသိဆိုတဲ့အမျိုးအစားတွေမဟုတ်ပါဘူးဥပမာပြောရမယ်ဆိုရင်တော့ဟဲ့ငါစိတ်ကောက်နေတယ်ချော့ဆိုတာမျိုးပေါ့ဗျာနံပါတ်4ကတော့တဝန်တူစိတ်များခြင်းချစ်သူကိုတဝန်တူစိတ်ကတော့အလုံးအပြစ်ပါပဲဗျာဘလို့နေနဲ့မှနားလည်ပေးလို့ကိုမရပါဘူးတဲ့ဗျာနံပါတ်5ကတော့ဒေါသကိုတဝန်တူစိတ်များတဲ့အလျောက်ဒေါသကလည်းကြီးမှကြီးပါပဲသူတို့ဒေါသထွက်ပြေဆိုရင်မီးကုံရမ်းကုံအပွားခံရဖို့သာပြင်ထားပြီတော့ဗျာပြီးရင်လည်းဘာမှမဟုတ်တော့တဲ့အကောက်ရိုးမေးလိုလူစားမျိုးတွေပဲဖြစ်ပြန်ပါတယ်နံပါတ်6ကတော့ခံစားချက်လွယ်တယ်ချစ်သူကအော်လိုက်တာဖြစ်ဖြစ်အမှတ်မထင်ပြောလိုက်တဲ့စကားလေးပဲဖြစ်ဖြစ်သူတို့လေးတွေမှာတနှုံနှုံနဲ့ခံစားရကြပြန်ပါတယ်။နံပါတ်9ကတော့မှားတဲ့ဘက်ကယက်တီတယ်။ချစ်သူနဲ့ပတ်သက်လာရင်မှန်မှန်မာမာချစ်သူဘက်ကယက်တီမယ်ဆိုတဲ့လူတွေမဟုတ်ပါဘူး။မှားတဲ့ဘက်ကိုပဲလိုက်မယ်ဆိုတဲ့စိတ်ဓာတ်ရှိနေကြတာကြောင့်အမြဲတမ်းလိုလိုချစ်သူနဲ့ပြဿနာတိတ်ရတတ်ပါတယ်။နောက်ဆုံးနံပါတ်10ကတော့စိတ်ကစားကြတယ်။တစ္ဆာမရှိတာလည်းမဟုတ်ပဲနဲ့relationship အပေါ်မှာခဏတာပြင်းထန်သူတွေပဲဖြစ်ပါတယ်ချစ်သူရှိနေတုန်းမှလည်းပဲကောင်းလေးကိုငန်းလိုက်ရမှာဆိုတဲ့လူတွေပေါ့ဗျာဟုတ်ကဲ့ဒါကတော့ August လဘွားတွေရဲ့အချစ်နဲ့ပတ်သက်လာရင်ငင်းမရတဲ့အမှန်တရားရှိခိုးပဲဖြစ်ပါတယ်တိုက်ဆိုင်သလားမတိုက်ဆိုင်ဘူးလားဆိုတာလေးကို comment မှာရေးပေးခဲ့ကြဖို့လဲတိုက်တွန်းလိုပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်နောက်လာမယ့် video တွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ